ဒီကပန်းသခင်ဘူတီကိုထုတ်လို့ရေးဆိုပြီးတော့တိုက်ခွင့်ရတယ်ပေါ့နော်အဒီနာမင်းတော့တင်လို့ကြည့်ပါလောက်တာတော့ဟို2010လောက်ကပေါ့နော်2010လောက်ကနေပြီးတော့စလုပ်တာပါတိုက်ဖွင့်တာ2010လောက်ကစဖွင့်တာပါအဲ့တိုက်မဖွင့်ခင်မှာလည်းစကားတွေတော့အများကြီးရိုက်ခဲ့ပြီလေတခြားတိုက်ကဖြန့်တာပေါ့နော်ကိုပိုင်ဖွင့်တာတော့2010လောက်ကဖွင့်တာပါကားတွေကလေဟိုဗီဒီယိုကတော့ဖြန့်တာကုန်ပါပြီလိုက်လက်စကားတွေကတော့ဖြန့်တာကုန်ပါပြီလူရှင်ကားကြီးတကားကတော့ရှယ်ယာလုပ်ထားတာပေါ့နော်အဲ့ကားကတော့ယုံဆောင်ဝင်နဲ့ကိုပြကြောင်းယုံပတင်ပြသေးပေါ့နော်ဟိုနုပညာရလဲစိတ်မကောင်းပေါ့နော်မိပညာရလည်းစိတ်မကောင်းဟိုကိုတရုတ်ဆောင်နေအားလုံးအနေထားကလည်းဟိုထွက်ချင်ပါလေဖန်တီးကြတာလေးတော့ထွက်စေချင်ပါလေဗီဒီယိုပြန်ကောင်းရင်တော့ပြန်လုပ်ပါဗီဒီယိုတွေနားဝါးတဲ့အချိန်မှာဟိုနည်းနည်းမြေခွက်တို့ဘာတို့ညာလေးပတ်ဖို့တော့နည်းနည်းလက်ပြီးလုပ်ဖြစ်တာပေါ့နော်ဒါပေမဲ့တည့်ရတိုင်းပဲကိုပြစ်နဲ့အားနဲ့ဆိုတော့လုပ်တရားလဲခင်တော့မဖြစ်တဲ့အကားလားတွေလည်းရှိတာပေါ့ရှိတာလေးတွေနဲ့ပဲစဉ်းပြေသလို maybe ရက်တရတာတွေလည်းရှိတာပေါ့ဒီကလာမှာအကုန်မကောင်းတာပါထုတ်လို့ရတခုလည်းမဟုတ်လေနည်းနည်းလေးတွေဟိုဒီ covid တွေဘာတွေနဲ့ဆိုတော့လေနည်းနည်းလေးတွေစက်တဲကြပါလုပ်ငန်းရှင်တွေလည်းတချို့ဆက်ယုံသမားတွေတောင်မှဆက်ယုံနေပိတ်ထားရတဲ့ဆက်ယုံနေလည်းရှိတယ်လေနည်းနည်းဝေးချမ်းဖြစ်တဲ့ကာလပေါ့ကြုံခဲ့တယ်ဆိုတာတော့ဆိုင်ကြီးကိုကချစ်လို့တန်ရုံးစင်ရှိလို့ဟိုရှုံကြည်လို့ပေါ့နော်ကူညီထားတဲ့လူတယောက်ကကိုဘယ်လိုပြောမလဲမစားနိုင်ဘူးလို့ပဲပြောရမှာပေါ့နော်အဲ့ဒါလေးတစ်ခုအတွက်တော့ခံစားရတယ်ဒီချိန်ဒီကာလဆိုတာတော့ငွေဆိုတာတော့ဘယ်သူမှဒီကာလမှာအဆင်ပြေနေတဲ့လူတော့မရှိပါဘူးသူ့အတိုင်းတာနဲ့သူပေါ့နော်ဟိုခက်ခဲနေတဲ့လူတွေပါပဲဒါပေမဲ့ဘယ်လိုပြောမလဲတမီးရဲ့အန်ဒီထုတ်လို့ရေလို့တော့အန်ဒီနဲ့အန်ဒီကိုနိုင်ကိုကျော်ရောက်နေငါကစာတူချုပ်တဲ့အချိန်မှာလေးကတောက်လျှောက်ရိုက်တယ်ဟုတ်တယ်တောက်လျှောက်ရိုက်တဲ့အပြင်အပြင်မှာလည်းရင်းနှီးမှုရှိတယ်ပေါ့နော်ဟိုအလုပ်သဘောရမဟုတ်တော့ဘူးအလုပ်ရှင်အလုပ်လုပ်မယ်အလုပ်ရှင်ဖာတိဖာသာဆိုတဲ့အနေထားမျိုးမဟုတ်တဲ့မင်းသမီးတယောက်ပေါ့နော်အဲ့မင်းသမီးသူခေါ်တယ်ခေါင်တန်ရပေါ့အင်းလေးခေါင်တန်မှာသူခေါ်တယ်လို့အခွန်ဆောင်ခြင်းနဲ့ပေါ့နော်သူကလည်းနံပါတ်ပေါက်လေးပြောင်းခြင်းနဲ့သူ့မျိုးသားကလည်းဟိုဘယ်လိုပြောမလဲထဲမှာပေါ့နော်ထဲမှာဆိုတော့သူ့အခက်ခဲလေးတစ်ခုကိုကူညီပါဆိုတော့အန်ဒီကအတိုးမဲ့ပေါ့နော်အတိုးမဲ့တုံးလာကူညီမယ်ဆိုပြီးတော့အဲ့လိုလေးပတ်စံ900ထုတ်ပေးထားတယ်အန်ဒီအဲ့ထုတ်ပေးထားတယ်အခုတစ်နှစ်ကျော်ပါပြီတစ်နှစ်ကျော်ပါပြီတပြားမှပြန်မရသေးဘူးပြန်မရသေးဘူးဆိုတော့စိတ်မကောင်းတာလည်းရှိတာပေါ့နော်ဟိုကိုဟိုငွေကြေးကိုလိုအပ်တာလည်းရှိတယ်လို့စိတ်မကောင်းတာလည်းဖြစ်ရတာပေါ့နော်ကိုမျောလင်းထားဦးလေဒီလိုမျိုးကိုရက်ဆက်မယ်လို့မျောလင်းထားဦးလေအဲ့လိုမျိုးဆိုတော့နည်းနည်းတော့စိတ်ထိခိုက်တယ်သူတို့ကိုဘယ်လောက်စေတနာထားခဲ့တယ်ဆိုတာသူသိပါတယ်အဲ့အတွက်ဟိုအတူကိုငဲ့ပေးပါပေါ့နော်ငဲ့ပေးပါပေါ့ဒါအဲ့လိုလေးပြောချင်ဟိုလုံးလုံးကြီးအဆက်အသွယ်တော့မပြတ်ပါဘူးလုံးလုံးအဆက်တွေတော့မပြတ်ဘူးဒါပေမဲ့တို့အဆင်မပြေတဲ့အကြောင်းပဲပြောတာပေါ့နော်တို့အခက်ခဲဖြစ်တော့ကတလုံးတစ်ခဲတည်းပေးလိုက်တာပါအန်ဒီကဒါပေမဲ့ဟိုအခုအန်ဒီပြန်တောင်းတာ900ကိုတစ်လတရာပေါ့နော်တစ်လတရာတော့ပေးပါအန်ဒီလည်း300လေးရှိတယ်အခက်ခဲလေးရှိတယ်ပေါ့နော်ဒီချိန်ဒီခါမှာအကုန်လုံးတော့ခက်ခဲနေတာပေါ့ဒါပေမဲ့အန်ဒီခက်ခဲလေးတစ်ခုကြောင့်သူ့ကိုပြန်တောင်းတယ်ဒါပေမဲ့တို့ပေးပေါ့နော်မပေးပေါ့ပြေးလိုက်တာတော့ရှင်းနေနေတော့စာကျုပ်ချုပ်ထားပါလေအန်ဒီစာကျုပ်ချုပ်ထားတယ်အတိုးလည်းမရှိဘူးသူတို့သိပါတယ်သူတို့ကိုမေးကြည့်လို့လည်းရတယ်အဲ့စာကျုပ်မှာလည်းအတိုးမဲ့ဆိုတာပါတယ်တကယ်လည်းအတိုးလုံးဝမရှိဘူးအခုလည်းပြန်တောင်းတာလည်းအတိုးလေးတော့ထည့်ပေးပါဆိုတာလုံးဝမပါဘူးအကိုလေးကမယူဘူးဆုံးဖြတ်ထားတဲ့အတိုးမယူဘူးအရင်လေးတော့လိုချင်တယ်သူတို့ကမှအန်ဒီကိုပြစ်ပြစ်ခါခါပေါ့နော်ဆိုရင်တော့လည်းအန်ဒီကတော့ရင်ဆိုင်ရမှာပေါ့လေပြပြပြမှာပါပြပြပြနည်းနည်းငဲ့ထားတာပေါ့လေနည်းနည်းငဲ့ထားတာပေါ့ခုချိန်ထိဟုတ်တန်ရုံးစင်တစ်ခုနဲ့အကုန်မပြောဘဲနဲ့ချန်ထားတာတော့နည်းနည်းပါးပါးရှိပါ
ပြိတ္တတွေကိုဘယ်လိုပြောချင်လဲဆိုတော့အယုံလွယ်တာမကောင်းပေါ့နော်အယုံလွယ်တာမကောင်းတနာတတ်တာမကောင်းစိတ်ထားကောင်းကောင်းထားတာတော့အတိတ်ကိုယ်တိုင်းလည်းစိတ်ထားကောင်းကောင်းနဲ့ဆက်ဆံပါတဲ့အားလုံးပေါ့မှာဒါပေမဲ့ကိုယ်ကောင်းတဲ့လောက်လူတိုင်းကပြန်မကောင်းနိုင်ဘူးဆိုတော့အတိတ်တစ်ခုတော့ရအောင်ပေါ့နော်